ပြီးဝတ္တနာရှင်ပေါင်းတို့ခင်ဗျာမိမိတို့မိသားစုတပွဲခံယူထားတဲ့လက်ဝေခလရှင်စာမျက်နှာမှာဒီနေ့မျှဝေခြင်းတဲ့တည်င်းကတော့ဝန်ထဲဇာတည်င်းတဲ့ပုံဖြစ်လို့နေပါတယ်ဒီတည်င်းကတော့အဖေအောင်သွေးသိရွေးရလက်ဝေကလပ်ရဲ့ပဲ့ကန်ရှင်နီးပြဥအောင်ပွဲမှာကွယ်လွန်သွားတဲ့တည်င်းပဲဖြစ်ပါတယ်ဥအောင်ပွဲမှာဟာအေရဝတီတိုင်းမှာဥပင်မြို့နယ်ရေနံကျောင်းကြီးရွာသားလက်ဝေသမားဖြစ်ပါတ
ကျင်ကိုစွန့်လွတ်ခဲ့ရပေမဲ့တင်းပြတဲ့ဝါဒနာကိုစိတ်ဖြစ်ဖို့လက်ဝေပညာသင်ကြားခြင်းရွတ်ဆက်တဲ့မွေးမြူခြင်းလို့ကိုမိုက်မဲယူသားစွာရွေးချယ်မှုစတင်ခဲ့ပါတယ်ဒီလိုနဲ့ရိုးရာလက်ဝေလောကမှာအထူးအောင်တွေးသိဆိုတဲ့လက်ဝေကလတစ်ခုဟာချိုးငဲ့မှုများကြားမှထင်ရှားလာခဲ့ပါပြီစိတ်ကနေခြင်းကဲ့သို့ပင်ပန်းလှတဲ့အသက်မွေးမှုတစ်ဖက်မှာနီးပြားဘဝကိုမိုက်မဲယူသားရွေးချယ်
배신 찌찌 미에 뼈니 따비 욕라 냠매 위 아미에 드가 푸이 타데 시야예 깔라 공다 틴 하 아찌 제 인 너 마 틴 샤 쪼자 루디 냠 라 바레 니 시야 에이 미 시인 너 리찌 시야 냐야 드쿠 아미에 판디 페 따데 시야 옹 뵈 마 화 따비 따반 냐 다 마 까 아타이 와이 드쿠 롱 예 치킨 친 구 로 바이 사인 두 바 뚜 시 라 데 따비 아 롱 트웨 퐁 지 짱 샥 꿰 란 나 베 사 데 야 야 냐야 만 다 냐 အဖီအောင်တွေ့တဲ့တက်နစ်ပလေးဂရောင်းဖြစ်စီခဲ့ပါတယ်ဒါကြောင့်လဲရိုးရာလက်ဝိလမ်းမထမအဖီအောင်တွေ့တဲ့ဇယက်ကခြေရာဆုံးအထက်ထက်နဲ့အယုတ်လက်မြတ်မရွေးဘူးလို့လက်ဝိဝါသနာရှင်မင်းအုပ်ကာကရေးဖွဲ့ခဲ့ပုံရပါတယ်ဒါဒီမကကြောပြင်းတစ်ခုလုံးမှာရိုးရာလက်ဝိပုံရိပ်ပြီးတက်တူးကိုသိရပါအောင်ရေးထိုးသွားတဲ့ဇယက်ဟာခုဆိုရင်စက်တင်ဘာလ2ရက်နေ့မနေ့နေ့မြင့်မြင့်အချိန်တစ်ခ
ရောက်ကြောက်မြန်မာတို့ရဲ့ယဉ်ကျေးမှုအမွေအနှစ်ကိုချစ်ခင်ဆွဲလန်းစိတ်ဟာအသေးပြင်းနဲ့စိတ်ဝင်သွားမယ်ဆိုတာကလည်းယုံမှားစရာမရှိပါဘူး။ကွယ်လွန်ချိန်မှာအသက်50တုပ်နှစ်ရှိပြီဖြစ်တဲ့ဆရာအောင်ပွဲမောင်ဟာသူ့အသက်ထက်မကတဲ့တပည့်တစ်ပါးများစွာမွေးထုတ်ပေးနိုင်ခဲ့တာကြောင့်အောင်မြင်တဲ့နည်းပြတူးလို့သတ်မှတ်မယ်ဆိုရင်ညင်းသူမရှိပြီးပြည့်စုံလာပါတယ်။ဒါကြောင့်လဲ2019
ကျွရလက်ဝရေးပြပြိုင်ပွဲကိုနာမကျန်းတဲ့ကြားကပါဝင်ဟန်ရေးပြခဲ့တဲ့ဦးအောင်ပွဲမောင်ရဲ့ပုံရိပ်တွေဟာလက်ဝေလောကဓာတ်ရုပ်ရဲ့မြို့ဝန်အိမ်ထဲမှာတိုက်ဆိုင်လာတိုင်းပြန်မြင်ရအောင်နေတော့မှာပါလက်ဝေကျော်ထွန်းထွန်းရဲတကွန်စိုးထက်ဦးဖို့တော့ကျေဇင်ဖြိုးကျေဇင်ထွန်းရဲမြအောင်စောဝေဖြိုးသိန်းစိုးထွန်းနိုင်ဦးတွေ့တဲ့မောင်စသဖြင့်ညပြလာတဲ့တပည့်တွေဟာဆရာအောင်
ခွင့်ပြုပါလေ့ကျင့်ရတော့ကိုမနေ့ဖက်ကတော့ဗောနော်အနေ9နိုင်ကတော့ထပြီးတော့ဗောနော်6နိုင်လောက်ဆိုလူစုပြီးတော့ပြေးရပေါ့ပြေးရတော့6နိုင်ခွဲလောက်9နိုင်လောက်ဆိုတော့ဆိုင်ပြောင်းတော့ဗောနော်ဆိုင်ပြောင်းဆိုင်မှာတော့ချက်လို့ထိုးပေါ့ဆိုင်ပါထိုးဆရာပိုက်ပါကန်ပြရပေါ့နော်ဆရာတော့ဆရာအောင်မွဲပေါ့ပေါ့ဖက်တွေပါကန်ပြပါတွေပါထိုးထိုးပြီးတော့မှာပေါ့ဖေးကြီးပါရိုက်ပေါ့ဓာတ်ကြီးပါထိုးပြရရင်တော့ဆရာမနေ့စာဗောနော်မနေ့စာကြီးပါစီစဉ်ထားတယ်အဲ့တော့မနေ့စာကြီးပါစာပေါ့အစင်းရတော့ပြေပါတယ်ကွာဒါပေမဲ့စားတော့တော့ထောက်ပေါက်မှုနေတော့ဗောနော်ဆရာအစင်းအဲ့ဒါမျိုးခွေးချက်တော့အခက်ခဲရှိတာဗောအစင်းမပြေတဲ့အခါကတော့အဲ့လိုပါပဲကွာဆရာစီစဉ်ပေးတဲ့အချိန်ပဲစားတာကျွန်တော်တို့ကဒီမှာကတော့အလုပ်မရှိဘူးလေဒီလက်ဝင်ဆိုတော့လက်ဝင်တစ်ခုပဲလေ့ကျင့်တာအဲလေ့ကျင့်တော့ဒီလက်ဝင်နဲ့ပဲကျွန်တော်တို့ကအတက်မူကြောင်လုပ်နေဗောအဲဆိုတော့အဲဆရာလုပ်ပေးတဲ့အချိန်ပဲဗောအစင်းပြေနောက်ဆိုမရှိရတော့ဒီမှာရှိရတာနဲ့ပဲအဲ့လိုပဲဖွဲ့စီနဲ့မျှပြီးတော့စားရတာဗောBye-bye.
ya ti bu ga da ku na chano da bae ko myo byo wa da lo bae sia da bae ni yau tai mi mi lo a lu bae tu ya da bae khle ri ya ko bae blu le so lo chano ma a ji yan ni ma shi do ji yan ni ya tacho ga kalat kho ywa da sda le yau wa da ho yu ya ba kan yau twa da chano a tet ba mu da le wi tho ma so lo shin yu sat de li chano wa di yu ya le wi ko so da so yin to tin nan ji le ma yu ဘာဖြစ်လို့လဲဆိုရင်ညမရိုးရကိုချစ်တယ်ဆိုရင်ကျွန်တော်နိုင်ငံခြားသားရောပေါ့တပြားမမီဘူးသင်တချို့ဆိုရင်ကိုယ်ကဂျင်းဒီမှာဆက်ရှင်နဲ့တဆက်ရှင်ကို9000လို့ပါတော့သူတို့ယူရယူတဲ့လူတွေကိုကျွန်တော်အပြစ်မပြောပါဘူးကိုဟိုအပြစ်ပြောတာမဟုတ်ဘူးနော်ဟိုနည်းဖြစ်တာမဟုတ်ဘူးကျွန်တော်ကလမညမရိုးရလက်ဝဲကိုဆော့မယ်ဆိုရင်ကျွန်တော်ဘယ်လိုလူမျိုးဖြစ်သင်ပေးတာဘာဖြစ်လို့ဆိုတော့ငါတို့လူမျိုးပဲပြင်ညာဟုတ်နိုင်ငံသားတွေကြိုက်ပါလားအဲ့စိတ်နဲ့ကျွန်တော်သင်ပေးပါတယ်ခင်ဗျအဲဘယ်လိုဝင်ဝင်နေလဲဆိုတော့ကျွန်တော်ကအခုမွေးရတဲ့အသေးတန်းလေးတွေကဘလို့မဖြတ်မရဘူးအကြီးတန်းဆိုတော့ကျွန်တော်တသိန်းကို1000ကျွန်တော်ဖြတ်တယ်ပေါ့နော်အဲ့ဒီဆိုနေထောက်ပို့လို့ရတာဟိုအကြီးတန်းမှမရှိတော့ဘူးကအသေးလေးတွေဆိုတော့ဈေးရနေသေးတော့အခုမျိုးဆက်တက်မှထိုးမှ6ရောက်ဆိုရင် 9000 5000ဘလို့ဖြတ်မလဲဘူးကျွန်တော်ကျွေးရတာ H1 နဲ့ဝဲကြောင့်၄လကျော်နေတပွဲမှမရဘူးအခုတိုက်တော့ဘလို့ဖြတ်မလဲဘူးသူဒီတပွဲရတယ်ကျွန်တော်ဖြတ်လို့မရဘူးဒါပေမဲ့ဖြစ်နိုင်ကြီးရှိတဲ့ခလေးဆိုတော့ကျွန်တော်မွေးရတာပဲကိုအဲ့လိုပေါ့နော်ကိုဒီစနစ်ပိုင်းကတော့အားရပြလို့ရှိပါတယ်ကိုဒါပေမဲ့ဒီမှာဘယ်လိုပြောမလဲပက်တွေရပါတော့ကိုပက်တွေကနည်းနည်းလေးစုံနေတယ်ဒီလိုမျိုးရှိရပါတော့နော်ပက်တွေပါမဝယ်နိုင်ဘူးပေါ့နော်စောင်းနေလို့တော့အခက်အခဲကြုံနေချင်းဆိုတော့အဲ့လိုပက်တွေပါတွေဝယ်ဖို့ကအဆင်မပြေဘူးဆရာတို့ကတသိမ်းမှာဖြတ်ကြည့်ရ1000ဝဲရဆိုတော့ဒီမှာလည်းအတန်းကြီးရလည်းမရှိဘူးလေ။ဆိုင်းစီတော့ကိုဆိုးတဲ့ဦးတယောက်တော့ပဲရှိရဆိုတော့ဟောအဲ့လိုကြောင့်ပေါ့။တသိမ်းမှာ1000နဲ့အဲ့လိုဆရာကဒါပတ်မဝင်နိုင်ဘူး။စောင်းနေရတဲ့အတွက်တော့အခက်ခဲဖြစ်နေတဲ့အကြောင်းပေါ့။ဟိုဘလို့လဲဆိုတော့ကွာစီးပွားရေးရရှာမှာဆိုရင်လှုပ်လို့ရတော့ဒါပေမဲ့ကျွန်တော်နေရာဝေးတယ်ကိုဝေးတော့လीတချို့လည်းမလာနိုင်ကြဘူးလာနေတဲ့လူကြီးကဝေးပဲဟိုပြင်တက်ကနှစ်ယောက်သူလာဆော့တာပန်းဆိုးရန်နဲ့လာဆော့တာကားက1000ဝဲကုန်တယ်ဒီမှာလာဆော့ရမလွယ်ဘူးအဲ့ကြောင့်မလို့မယူကိုချင်းနဲ့စားရတယ်မလားဒါပေမဲ့သူတို့ကလည်းနစ်နစ်ကာကာရှိတယ်သိရမလားနောက်သူတို့ကမေးတယ်သူတို့ကထိုင်းလို့ပိုင်းလို့အခုစုံပြီးမှဒီလိုရောက်လာတဲ့လူဒီလိုရိုက်ရင်ဘယ်လိုလုပ်မလဲဒီလိုတိုက်တယ်ကွာကျွန်တော်ကအဲ့လိုပေါ့အဲ့လိုလုပ်ပြီးတော့ဘောင်းကတော့ကျွန်တော်ပျော်တယ်သိမလားနောက်မှသူပြင်းတယ်ကို MLC ပြည်သက်များခင်ဗျာဒီလိုအနစ်နာဝါဒနာစေတနာဗက်စုံနဲ့လက်ဝတ်ဆရာတပါဆုံးရှုံးသွားခြင်းဟာရုပ်ရလက်ဝတ်လောကအတွက်တော့ကြီးမားတဲ့ဆုံးရှုံးမှုပါပဲမိမိကြရဘဝမှာမိမိစေတနာကိုအကောင်းဆုံးညှစ်ထုတ်ပြီးပညာနုရီတိုက်ကျွေးခဲ့တဲ့ဥမြင့်စောခေါ်ဆရာအောင်ပွဲမောင်ပေါ်ဂုံပြုအမွန်းတင်ရင်လက်ဝိမိသားစုနဲ့တူဝမ်းနဲ့ရပါကြောင်းအလေးပြုတင်ဆက်လိုက်ရပါတယ်မြမလက်ဝိကျမ်းမာချမ်းသာပါစေ